နောက်ထပ်လက်ထောင်ထားရသူကျန်းကိုကျွန်တော်အမြုလုပ်ပေးပါမယ်ဟုတ်ကဲ့အားလုံးမင်္ဂလာပါကျွန်တော်တော့ဟာ PNDF ကဖိလစ်ဘာဟာဒူပါပေါ့လေအခုဒီညီမလေးရဲ့ဒီဟစ်ဒဝေါ်နနေပြေပါတင်းသာရှင်းလင်းပွဲလုပ်တဲ့အချိန်မျိုးမှာပေါ့လေဆိုတော့အားလုံးပြောနေတယ်လို့ပဲဒီအာဒီ Facebook Live မှာပေါ့လေရင်းနေကြတယ်လည်းတွေ့ရတယ်အပြောဆွနေတာလည်းတွေ့ရတယ်အဲကျွန်တော်ကတော့ဒီဒေါ်လာရေးကိုစပြီးမှဒီအာနာသိန်းကင်းရောက်ပေါ့လေစစ်ကောင်စီကိုအဲ့လက်သုံးချောင်းထောင်ဆန္ဒပြလို့မရလို့လက်နက်ကင်ဒေါ်လာမှရမယ်ဆိုတော့တီးလို့ကျွန်တော်တို့လက်နက်ကင်ဖို့စီစဉ်ခဲ့တာပေါ့အစောဆုံးလို့ပြောရင်တော့မလဲမမဟုတ်ပေါ့လေနော်ဒီမှာလမ်းပေါ်ဆန္ဒပြတဲ့ခါကျွန်တော်တို့ training ဈေးနေပြီပေါ့အဲ့ဒီဒေါ်လာရင်းမှာတကယ်လုံနေတဲ့လူတွေကတကယ်ကိုအပြောခံရတာမြင်နေရတယ်ပေါ့လေနော်အဲအပြောခံရတဲ့လူတွေဟဲ့ဒီပြောနေတဲ့လူကပြောခံရတဲ့လူတော့ဘလောက်လုတ်ပြီးပြီလဲကိုကိုကိုလည်းပြန်စဉ်းစားသုံးသပ်ရမယ်ဥမာဒေါက်တာအငိမ့်ကပေါ့လေနော်ညီမလေးအငိမ့်ကဒီတော်လိုင်းရေးမှာမြောက်များစွာသောအဖွဲ့ကိုကူညီပေးခဲ့တယ်မြောက်များစွာသော fundraising ကိုလုပ်ခဲ့ပေးတယ်ပေါ့ဒီပြောခဲ့တဲ့ပြောနေကြဆိုနေကြလူတွေပုတ်ခတ်နေကြလူတွေကတော့ဒါလောက်အမောင့်ကိုဒါလောက်အဖွဲ့အစည်းတွေကိုလူနိုင်ပြီးပြီလားလူခဲ့ပြီးပြီလားရှာကူပေးပြီးပြီလားပေါ့လေနော်အလူငွေတွေရှာကူပေးပြီးပြီလားတော်လိုင်းရေးမှာကောကိုဘယ်တော့ဘယ်နေရာမှာကိုလက်တွေ့ချက်ချက်အလိုလုပ်နေလဲကိုယ်တော့တက်တည်ပြနိုင်လားပေါ့လက်ရှိညီမလေးငင်းကအာချင်းပြည်နယ်မှာနော်ချင်းတော်လိုင်းရဲ့အဖွဲ့အစည်းတွေနဲ့ပြည်သူလူထုတွေအတူတူထဲထဲဝင်ဝင်အလုပ်လုပ်နေတာရှိတယ်ပေါ့နော်ဒီလိုပဲပုတ်ခတ်နေတဲ့လူတွေကတော့မျက်နှာပြောင်ပြပြီးမှဒါမှမဟုတ်ပြလို့မရရင်လေကိုကဘယ်နေရာမှာဘယ်တောက်မှာလုံနေတယ်ဆိုတာကိုပြနိုင်ရလားပေါ့လေနော်ကိုကဘာမှမပြနိုင်မနဲ့သူများမျက်ရှိပဲခြောက်လက်ညှိုးထိုးနေရင်ဘာဖြစ်လဲဆိုရင်ကျွန်တော်တို့တော်လိုင်းရေးအရန်ကိုချန့်ချသွားမယ်တော်လိုင်းရေးမှာအခက်အခဲမြောက်များစွာပေါ်လာနိုင်တယ်အချင်းချင်းသွေးကွဲနိုင်တယ်ဆိုတော့ဒီအရာတွေကိုပုတ်ခတ်နေတဲ့လူတွေကိုကျွန်တော်တို့အရေးယူနေမယ်အာသူ့အသားနဲ့ care ပေးနေမယ် favor ပေးနေမယ်ဆိုကျွန်တော်တို့တော်လိုင်းရေးကလည်းနောက်နေမယ်ခက်ခဲမယ်ဆိုတော့ဟိုခွေးဟောင်တိုင်းအစင်မမှုဘူးပေါ့လေနော်ဟောင်ချင်တဲ့ခွေးကတော့ဟောင်ပစ်စီကျွန်တော်တို့သွားစေရှိတဲ့တော်လိုင်းရေးကိုလက်တွဲညီညီနဲ့နော်အလိုလုပ်သွားရမယ်အာစစ်ကောင်စီကိုအမြန်ဆုံးပြုတ်ကြတဲ့အချိန်ကျွန်တော်တို့တော်လိုင်းရမယ်ဆိုတဲ့စိတ်ဓာတ်နဲ့ကျွန်တော်သွားစီချင်တယ်ပြီးတော့ညီမလေးအငိမ့်ကိုလည်းအားပေးချင်တာကစိတ်ဓာတ်မချပါနဲ့တော်လိုင်းရေးဆိုတဲ့နေရာမှာကိုကစပြီးဒါတွေကိုဥဆောင်ပြီးလုပ်မယ်ဒါတွေလုပ်မယ်လို့စိတ်ကူးထားပြီးရင်ပြီးပြည့်စုံတဲ့ခေါင်းဆောင်ဆိုတာမရှိဘူးပြောတော့ခံရမှာပဲဒီခံနိုင်ရည်ကိုရဲရဲကြီးမွေးထားရမယ်ဒါပေမဲ့ဒီဒီသူများတွေအဲမဟုတ်မကတွေပြောတဲ့ဇကားတွေတော့နော်ပြီးတော့ပြပကနေတွေးထိုးတဲ့ဇကားတွေဒီစကားစားဘက်ကနေလူမွေးပြီးမှ online ပုံကနေအဲမွေးပြီးမှပြောတဲ့ဇကားတွေကိုကောင်းတဲ့မှာနှလုံးသားထဲမှာထည့်ထားနိုင်မယ်ဆိုရင်တော်လိုင်းရေးအတွက်အားနည်းစရာဖြစ်တယ်ဆိုတော့ဒါတွေကိုဘလောက်ပြောပြောအုံနောက်တယ်လည်းမထင်နဲ့နှလုံးသားထဲလည်းမသွင်းနဲ့ညီမလေးကလှုပ်ရရှိတာကိုဆက်လုပ်ပါအာကျွန်တော်တို့လည်းလက်တွဲပြီးမှအလုပ်လုပ်သွားပါမယ်အဲအမြဲတမ်းစူးစမ်းပါမယ်စစ်ကောင်စီပြုတ်ကြတဲ့အထည်ကိုကျွန်တော်တို့လက်တွဲအလုပ်လုပ်ပါမယ်ပေါ့လေနော်ဒါလောက်လေးပြောရင်ကျွန်တော်ဒီမှာနေနှိကုံချုပ်ချင်ပါတယ်ဟုတ်အားလုံးကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုကဆရာဖိလစ်လားမသိဘူးဗျဟုတ်တယ်ဗျဟုတ်တယ်ဗျဆရာဖိလစ်ကဗျအော်ဟုတ်ကဲ့အဲ့ဒါဆိုဆရာဟိုဟာဆရာတော့ကျွန်တော်တည်မယ်ဒီမှာကျွန်တော်ကဆရာကိုတည်ပါတယ်ကျွန်တော်ဟိုဟာလေးတခုလောက်ဟိုဟာ confirm ချင်လို့ဆရာဘာလို့လဲဆိုတော့လေဒီဘွဲမှာဆရာဒီဟိုဒေါက်တာဟင်းစောညိုလည်းတက်ရောက်နေပါတယ်အဲ့တော့ကျွန်တော်မေးချင်တာတခုကလေကျွန်တော်ဆရာတို့ကိုကျွန်တော် private နဲ့ပေါ့နော်ဒီဟုတ်ကဲ့ဘယ်လိုပို့ထားတဲ့ဟာလေးတော့ရှိပါတယ်အဲအားကြောင့်မလို့ဟိုဘယ်လိုပြောမလဲအဲတော်လိုင်းရေးမှာရှေ့ဆုံးကနေပါဝင်နေတဲ့ကျွန်တော်လေးစားချစ်ခင်ရတဲ့ဆရာမတယောက်ကပေါ့နော်ဟို DF ကသူ့အကူအညီလာတောင်းတဲ့သူတယောက်ကိုဒေါက်တာဟင်းစောညိုသူက confirm ခိုင်းတဲ့ဟာလေးကိုဒေါက်တာဟင်းစောညိုက post တင်ထားတာတွေ့တယ်ဗျအဲ့တော့ကျွန်တော်တို့အဖွဲ့ကဲဟိုလုံထုံးလုံနည်းရဆိုလို့ရှိရင်လူတယောက်ကကျွန်တော် KNDF ကပါကျွန်တော်ဘလို့အကူအညီလာတောင်းပါတယ်ဆိုလို့ရှိရင်ကျွန်တော် KNDF ရဲ့အဖွဲ့ဝင်ကိုကျွန်တော်စစ်ဆေးပြပါတယ်စစ်ဆေးပြီးတပြီးတော့သက်ဆိုင်လူတွေကိုကျွန်တော်မေးလေးရှိတယ်ဒါကိုဖီလစ်တို့ကုမာဝီတို့ကူဘီတူတို့ကျွန်တော်မေးလေးရှိပါတယ်ဒါကြောင့်မလို့KNDF ရဲ့ကိစ္စတွေကိုဒေါက်တာဟင်းစောညိုမေးပြီး confirm တာကိုတွေ့ရတဲ့အတွက်ကျွန်တော်အနေနဲ့ဒေါက်တာဟင်းစောညိုက KNDF ကလားလို့ကျွန်တော်မေးချင်ပါတယ်ဘာဟုတ်ဘူးဗျဆရာဒေါက်တာဟင်းစောညိုကတော့ကျွန်တော်တို့နဲ့ဆက်နွယ်မှုလည်းမရှိသလိုဒီမိကွန်းကိုလည်းကျွန်တော်ကဒီမှာဆရာပြောမှပဲသိတယ်ဒေါက်တာဟင်းစောညိုလည်းဒီမှာရှိတယ်ဆိုတော့
တော်ရင်းကမြော်တကယ်လို့ကန်တက်မှာပဲရှိတယ်ကျွန်တော်ပြင်းနေပြင်းနေမှာရှိတယ်ဆိုရင်တစ်ဖွဲ့ပေါ့လေနော်ဥပမာဒီအဖွဲ့ရတရင်ဘလောက်မှာရှိတယ်ဆိုတာလေးပဲပြောပြစေချင်တာပေါ့လေနော်ကျွန်တော် KNTF မှာတော့ကျွန်တော် BO1 ကနေ22 ठी ရှိတယ်အဲအဲ့ဒီတဲမှာဌာနအသီးသီးရှိတယ်အဲ့တော့ကျွန်တော် KNTF နဲ့ပတ်သက်တဲ့ဌာနရဲ့ BO1 ကနေ22 ठी ရှိတဲ့ဌာနဘယ်ဌာနအသီးသီးမှာမရှိဘူးလို့အခုချိန်ကြီးလဲကျွန်တော်လေ့လာအချင်းချင်းအခါခါမေးတဲ့လူလဲရှိလို့ကျွန်တော်စုံစမ်းခဲ့ပူပါတယ်အဲ့တော့အဲ့ဒီ KNTF မှာဘယ်ဌာနမှာအလိုလုပ်တယ်ဒါမှမဟုတ်လေ Greeny Pinay မှာပေါ့လေနော် Greeny Pinay မှာမှမဟုတ်မြန်မာတနိုင်ငံလုံးဘယ်အဖွဲ့အစည်းမှာသူပါဝင်အလုပ်ရှားနေလဲဆိုတာလေးလည်းပြောပြဖြေရှင်းပေးစီချင်တယ်ပေါ့လေနော်ဒါဆိုရင်တော့သူကဒီ online မှာရှိနေရလားဒါမှမဟုတ်အနောက်ဆက်ပြီးနေရလားလို့ကျွန်တော်သိစီချင်ပါတယ်နော်ဟုတ်ကဲ့ပါဆရာအခုလိုရှင်းရှင်းလင်းလင်းသိရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော် KNTF ဖြိုက်နေတာမှာဆိုလို့ပါခင်ဗျာဟုတ်ကျေးဇူးတင်တဲ့အတွက်လည်း KNTF ကိုကျွန်တော်တောင်းပန်ပါတယ်ခင်ဗျာဟုတ်ကျေးဇူးတင်ပါဟုတ်ရပါပြန်ဆက်နောက်တစ်မိကုံးမေးချင်တဲ့သူတွေကိုကျွန်တော် unmute လုပ်ပေးပါမယ်နော်မေးရင်ဘူဘူ private နဲ့ဟုတ်ကဲ့ဟိုဟာ white dragon ဆိုတဲ့တရားကိုပြောလို့ရပါပြီဟာဟုတ်ကဲ့ပါကျွန်တော်ကဒီမေကွန်းမေးဖို့ဆိုတာတဲ့အခုနကဒီမေကွန်းမေးတဲ့အစီအစဉ်ကလည်းပြီးသွားပြီဆိုတော့ဒီခုနကအကိုပြောနေတဲ့ငါလေးအငိမ့်အပေါ်မှာဒီအပေးစကားတွေနဲ့ယုံကြည်တဲ့အကြောင်းအတူလက်တွဲဖို့ပြောနေတဲ့အကြောင်းတွေမှာကျွန်တော်လက်ထောက်ခံနေကျွန်တော်တို့အနေနဲ့ဒါဒေါ်လာရင်းမှာကျွန်တော်တို့ဟိုအချိန်ကာလတစ်ခုထိဖြတ်သန်းခဲ့ဖို့ပြီးလူတွေအများကြီးနဲ့လည်းကြုံမကြားတော့လို့ပါခင်ဗျာ။ဟုတ်ကြပြီလားဗျ။ Okay အခုကြားပါပြီ။အော်ဟုတ်ကဲ့။အဲဒီလိုအချိန်ကာလအတိုင်းအတာတစ်ခုထိပြတ်တန်းလာခဲ့ပြီးတဲ့နောက်မှာဒီဒေါ်လာရေးနေမှာဘာဝင်သူတချို့ဟာပေါ့နော်။ဒေါ်လာရေးအပေါ်မှာတကယ်စေတနာရှိတာလား။သို့မဟုတ်ဒီဒေါ်လာရေးကိုဖြတ်လို့ဖြတ်စည်းလုပ်ဖို့ရအတွက်နဲ့ဒါလူကြီးတော့တဲ့ပုံစံတစ်ခုခံပြီးတော့တော့ဝင်လာပြီးတော့သူကအလုပ်တဲ့နောက်ဆက်ကပေးတာများနေသလားဆိုတာလေ။ကျွန်တော်တို့ Titan အားလျော်စွာဒါ30နိုင်ခဲ့ပြီဖြစ်တယ်အဲ့ဒီထဲကမှဒါဟိုအခုဘာညာလေးအငိမ့်ဆိုလို့ရှင်ဒီလိုအတိုက်ခိုက်တွေအများကြီးကြုံနေရပါမယ်အခုလက်ရှိဒါမြန်မာနိုင်ငံမှာသိတာထင်ရှားတဲ့เนาะအဖွဲ့အစည်းတွေအားလုံးကအားလုံးကလည်းဒါကိုအတိအပြုထောက်ခံပေးထားပြီးအားလုံးကယုံကြည်ရတဲ့လူတယောက်ဆိုတာလည်းအားလုံးကအတိအမှတ်ပြုဒေါ်လာရေးမှာဒီလိုလူတယောက်ဟိုစက်စီးဆုံးဆုံးသွားမှတောင်းစိုးရိမ်နေရတဲ့အနေထားပဲပုံမလင်းလင်းပြောရင်နှမျောတယ်။အဲ့ဒီအနေထားမှာအချို့ online မှာแท้ๆဝင်ဝင်มาပါပဲနဲ့ပါခြင်းကြောင်ပြုတ်ပြီးတော့ဒါ online ကိုဖြတ်လို့ဖြတ်စည်းလုပ်လို့တဲ့သူတွေရဲ့စကားကိုတော့သိပြီးတော့ကိုစိတ်ထဲမှာမထားပဲနဲ့ဒါရှင်းဆက်ပြီးတော့သွားပြေပါဒါအစ်မပြောခဲ့တယ်လို့ပေါ့နော်အဲကျွန်တော်ဒီကိုတို့အဖွဲ့ကျွန်တော်တို့အဖွဲ့မှာဆိုရင်လည်းပထမဆုံးကျွန်တော်မှတ်မှတ်ရရအဖြစ်ဆုံးပဲကျွန်တော်တို့ကိုပထမဆုံးဒီဒီမှာမှာထောက်ပံ့ငယ်တယ်အဲ့ဒီပထမဆုံးသူတို့ရဲ့အထောက်ပံ့နဲ့ပဲကျွန်တော်တို့ခု MRDA ဆိုပြီးတော့ဒါကျွန်တော်တို့အများကြီးစ조사ပန်းစားလုပ်နိုင်နေတဲ့အဖွဲ့ကြီးဟာအဲ့ဒီပထမဆုံးစစ်တော်ဝါရဲ့အထောက်ပံ့နဲ့ပဲကျွန်တော်တို့ပထမဆုံးအဲ M16 လက်နက်လေးမောင်းပြန်လက်နက်လေးကိုကျွန်တော်တို့ပထမဆုံးဝယ်ယူပြီးတော့အသုံးပြုကင်တွေနိုင်ခဲ့တယ်။အဲ့ဒါလေးကဒီကနေ့ထိကျွန်တော်တို့အဖွဲ့ကြီးကတမျက်တနှိုးနဲ့ဒါပထမဆုံးပစ္စည်းအဖြစ်နဲ့ကျွန်တော်တို့ MRDA ရဲ့ပြကန်းမှတောင်းမှာအဲ့ဒါလေးရှိပါ။အဲ့ဒါကဒါအငိမ့်တို့နော်စစ်တော်ဝါရဲ့ဝိုင်းတော်လားတွေဘဝင်စူးစမ်းပြီးတဲ့ထဲရလက်တခုပါဒီနောက်လဲဆက်တိုက်ပဲအဲကျွန်တော်တို့ဟိုပံ့ပိုးခဲ့တာပဲရှိပါတယ်အဲဒီဒေါ်လာရေးမှာကျွန်တော်တို့အနေနဲ့အဲထိခိုက်ပျက်စီးလို့တဲ့ဒေါ်လာရေးရဲ့ဟိုအရှင်ဟုံကိုကောင်းအောင်အကောင်မောင်းတံပံ့ပိုးပေးနေတဲ့လူတွေပေါ်မှာလဲထိခိုက်နဲ့နာစေတာတစုံတစ်ခုမှကျွန်တော်တို့တွေ့ခဲ့တာမရှိဘူးအဲဒေါ်လာရေးမှာမယိုးသားဘူးနော်ဘုမဟုတ်ဒလန်ဆိုလို့ရှိရင်ခုနစီဒီအကစီဒီမင်းသားကစီဒီရုပ်တယ်နောက်တစ်ခုကျွန်တော်အခုလိုတောင်မှကျွန်တော်တို့ရပ်တည်နိုင်တဲ့အမှုသာဥပမာမဟုတ်တော့ဘူးတခြားအကောင်ရတွေကအားကြီးပါတယ်အဲကျွန်တော်တို့အနေနဲ့တော့ငါလေးအငင်းကိုဒါတွေစားတယ်ဒါပေမဲ့လည်းပြောရရင်ဒီကျွန်တော်တို့လည်းဒီလိုပါပဲအတိုက်ခိုက်ခံရတယ်ပေါ့နော်ဟိုဥပမာဒီငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ဆိုရင်အာဘလို့သုံးဆွဲတော့ဘာညာပေါ့နော်အလုတ်တကယ်လုံးမလုတ်စားတဲ့မေးခွန်းတွေကျွန်တော်တို့လည်းအမေးခံရတာတွေရှိတာပါပဲလိုပြဿနာအရှာခံရတယ်
ကျွန်တော်တို့ပြဿနာရှာတဲ့သူတို့မဟုတ်ဒေါ်လာရေးပေါ်မှာစေတနာရှိလို့လားကျွန်တော်တို့ရဲ့အားနေချက်ဒေးလို့ထင်အောင်ထင်မှဖြစ်စရာတွေကိုလိုက်လံပေါ်ထုတ်နေတဲ့လူတွေကိုယ်တိုင်ကိုပဲကျွန်တော်တို့မှာမေးစရာမေးခွန်းတွေရှိတာပါပဲဒါပေမဲ့ကျွန်တော်တို့ဒါတွေကိုဟိုတကူတကအလုံးထုတ်ခံပြီးတော့ကျွန်တော်တို့မမေးခဲ့ဘူးဘာလဲဆိုတော့ဥပမာဗျာကျွန်တော်တို့ဒီဒေါ်လာရေးမှာကျွန်တော်တို့ရဲ့လောရသူနဲ့ပတ်သက်ပြီးတော့အများအားမပြည့်စုံနိုင်တဲ့အပေါ်မှာအားနည်းချက်တွေရှာတယ်ဒါမှမဟုတ်အားနည်းချက်တွေကိုရှိတဲ့အောင်ဖန်တီးပြီးတော့ကျွန်တော်ပြောခံနေရတာရှိတယ်။အဲ့ဒီလိုပုံကိုယ်တွေတဲကမှဒါဒေါ်လာဟင်းတော်ညိုဆိုရင်ကျွန်တော်နာမည်နဲ့အလှခံခဲ့တာလေရှိတယ်ကျွန်တော်တို့ကိုယ်တိုင်သိတယ်။ဩပြီးတော့ကျွန်တော်ဒီလဲဒီချိန်ထိဒေါ်လာဟင်းကာလာတစ်လျှောက်လုံးမှာတစ်ချက်မှရောက်မလာဘူးပေါ့နော်။ဒါပေမဲ့ဒါတွေဘာလို့ရောက်မလာတာတော့လို့ကျွန်တော်တို့တစ်ခါမှလည်းမေးခွန်းမထုတ်ခဲ့ဘူးဘာလို့ဆိုတော့အလုတ်တွေရှုပ်သွားတာပဲအဖတ်တင်မယ်ဟိုပြဿနာတွေရှုပ်သွားတာပဲအဖတ်တင်မယ်ဆိုပြီးကျွန်တော်တို့တချို့ဟာတွေကိုကြော်ထားလိုက်တာဒီမေးခွန်းတွေကျွန်တော်တို့တစ်ခါမှဒါတုံ့ပြန်မေးဖို့ချင်းမရှိခဲ့သေးဘူးအခုအပေါ်မှာဘယ်လိုပဲတိုက်ခိုက်တိုက်ခိုက်ကိုယ့်ဟာနဲ့ကိုယ်ကိုယ်ယုံကြည်ရလန်းကိုယ့်ရဲ့ရိုးသားမှုကိုအားပြုပြီးတော့ကိုယ့်ဟာကိုရှောက်လန်းမယ်ဆိုပြီးသွားခဲ့တယ်အေးညီမလေးအနေနဲ့လဲဒါအဲ့လိုပဲရှစ်ဆက်ပြီးတော့ကိုတို့နဲ့အတူတူဒါကြိုးစားဖို့မြေတားရခံပါတယ်ခုနပြောသလိုပေါ့တော်လန်ကြီးကိုအားပြောသွားစီလိုတဲ့လူတွေတော့မဟုတ်တော်လန်ရေးကိုစေတနာရှိလို့အားနေချက်တွေကိုလိုက်လံပြုပြင်နေတယ်ဆိုရင်လဲအဲ့ဒါတွေကိုအဖက်ဖက်ကဒါနားလည်ပြီးတော့မေးပြောက်ပြီးတော့ဒီတော်လန်ရေးမှာရှစ်ဆက်ကြိုးစားပါလို့ပဲအခုနေနေတော့ဒါအားပေးတိုက်တွန်းစကားပြောခြင်းအာအခုတို့ခုဟိုဘယ်လိုပြောမလဲခီးသွားနေရင်ခြားတဲ့ကကိုပဲဒါလမ်းမှာညီမလေးရဲ့အခက်ခဲကိုလည်းနားလည်လို့အတော်ကွာကြိုးစားအထုံးမှုတွေကိုလည်းလေးစားခုံယူလို့ခက်ခက်ခဲခဲနဲ့သွားရင်လာရင်လည်းကိုတို့တက်လာပေးခဲ့တယ်အားပေးစကားပြောတယ်အာဝန်တာကြောင်လေးစားခုံကြောင်လည်းဒီခက်ခဲတွေကြားတဲ့အတော့ကြိုးစားခဲ့တဲ့အတော့အဲ့ဒါတွေလည်းပြောချင်လို့ပါတချို့ဟာတွေကိုဒါမိထားလိုက်ပါလို့မလေးဆရာမအငင်းကိုအခုနေနဲ့ဒါနေတဲ့ရင်အားပေးစကားပြောရင်လေးစားခုံတဲ့အကြောင်းတွေပြောရင်နဲ့ဒါညီကုန်းချုပ်ပါလေဆက်ပြီးတော့လောက်ကြပါကျွန်တော်တို့ခီးသွားနေရင်မလို့ line နည်းနည်းအခက်ခဲလေးတွေဖြစ်ခဲ့ရင်တော့ခုတ်လို့ပေးပါနော်တကယ်လို့ထွက်သွားခဲ့ရင်နှုတ်မဆက်ဘဲနဲ့ဒီပေါ်နဲ့ထွက်သွားလို့ဆိုရင်တော့နားလည်ပေးပါနော်ဟုတ်ကဲ့ပါဆရာကျေးဇူးများကြီးတင်ပါတယ်ခင်ဗျာဆိုတော့နောက်ထပ်မေးတဲ့လက်ထောင်တဲ့သူတွေကိုကျွန်တော် unmute လုပ်ပေးပါဖြစ်ပါတယ်ကျွန်တော်ဆရာမဒေါက်တာမြတ်ဝီကိုကျွန်တော် unmute လုပ်ထားပါတယ okay ကျွန်တော်စောစောတုန်းကပြောချင်လေးတခုရှိခဲ့လို့ပါအငင်းကိုအတင်းကောက်ွယ်ပေးနေရလဲကျွန်မမဟုတ်ပါဘူးကျွန်မသိထားတဲ့ information တွေတခုကို share လုပ်ချင်တာပါသူတိုက်ခိုက်ခံရတဲ့ကိစ္စပေါ့နော်သူတိုက်ခိုက်ခံရတော့ကကျွန်တော်တို့ဘက်မှာအမီ follow မရတဲ့ဆရာဝန် team တခုရှိပါတယ်နှစ်ယောက်ရှိပါတယ်ဒါအငင်းတော့သူအဲ့ကိစ္စပြန်ပြီးကျွန်မသိမယ်ပေါ့နော်ဒါမှမဟုတ်ဒီလိုလူပြောများနေတော့ကျွန်မလည်းသိတဲ့ကလေးလေးတွေအေးအငင်းကဒီလိုပဲဖြစ်တယ်အဲ့တော့တော့သူလည်းလိုလောက်ရပြီးတော့သူ့မှာလည်းနာမည်ကောင်းအောင်မရအောင်တိုက်ခိုက်ခံရတာတွေကပေါ်လာတယ်ဒီလိုပဲပါညာပြောတော့အဲ့ဒီအဲဒီဆရာဝန်လေးနှစ်ယောက်ကအဲသူကပြောတယ်ကျွန်တော်တို့အငင်းကိုအားနာတယ်တဲ့နော်တယောက်ဆိုရင်သူပါပြောလဲဆိုတော့သူကတကယ်ဟို PDF တရင်မှာပေါ့နော်ဘယ်နေရာလဲတော့မပြောတော့ဘူးအဲ့ PDF တရင်မှာသူကအဲ့လိုစေးမှုလိုပုံစံမျိုးပြန်လုပ်နေတဲ့ဆရာဝန်လေးအဲ့ဒီဆရာဝန်လေးကပြောလို့ဆိုတော့ကျွန်တော်တို့ရှိကို3,500အငင်းလူဘူးတယ်ဒါပေမဲ့ကျွန်တော်တို့အခွဲကနာမည်ခံပြီးထုတ်ပေါ်ပြလို့ရတဲ့အနေအထားမျိုးမဟုတ်သေးဘူးအဲ့အတွက်ကြောင့်မို့ကျွန်တော်တို့သူ့ကိုဘာမှကာကွယ်မှုမလုပ်ပေးနိုင်ဘူးဆိုပြီးတော့သူပြောတယ်အဲ့တော့အဲ့တဲ့ချက်ကိုတော့အမအော်သူတို့အဲ့အချိန်တော့အမလည်းပုံနေတဲ့အချိန်တော့သူတို့နာမည်ကပါလဲလဲအမမမေးဖြစ်ဘူးပေါ့နော်သူတို့တရားဝင်ထုတ်ပေါ်ပြောကြလို့မရသေးတဲ့အဖွဲပေါ့ဒီ PDF ကလေးအဖွဲလို့တော့သူပြောတယ်နောက်ဆရာဝန်တယောက်ကကြတော့အမထွက်မပြေးခင်ရန်ကုန်မှာပိတ်မိနေတဲ့အတော်အတွင်းမှာအမဘယ်ကိုထွက်ပြေးရမှန်းမသိသေးတဲ့အချိန်မှာအဲ့ဆရာဝန်လေးကတိုက်နေစည်းရုံတစ်ခုမှာပေါ့နော်ဒီထိမ့်ထုတ်နေမြေတစ်ခုလေးကတိုက်နေစည်းရုံတစ်ခုမှာတာဝန်ယူပြီးတော့ခွဲစိတ်ခံနေလုပ်နေတဲ့အဲဆရာဝန်အမထက်ကျွန်မကြတဲ့တယောက်ပေါ့နော်သူဆိုရင်လည်းပဲအမကိုပြောတယ်အမအဲ့ဘက်ကိုပြေးလာမဆိုရင်သူစီစဉ်ပေးကြည့်မယ်ပေါ့နော်လာခဲ့ပါဒီမှာအငင်းရှံနဲ့လူခံထားတဲ့ခွဲကန်းသုံးကတင်လေးရအစအဲဒီ slide မီးတွေတော့အဆုံးပေါ့နော်အကုန်လုံးအများကြီးကျွန်တော်ဓာတ်ပုရှင်နေမဲ့အကူကြီးတောင်းထားပါတယ်ဒါပေမဲ့ကျွန်တော်တို့ဒီအတူဒီလိုတိုက်ခိုက်ခံရတဲ့အချိန်မှာတော့ကျွန်တော်တို့ဘာမှသူ့ကိုလုံးမပေးနိုင်ဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့ရဲ့ဒီတိုက်မဲ့စေးရုံ location ကို
ถ้าเปลี่ยนลงไม่ยากถ้าเปลี่ยนจริงๆเราดูดาดีเนี่ยมาเว้นสิ่งกายบีลูกกายยังไม่อันเดียร์ดีชีวิตตัวอาม่าเลยแต่แกนั้นจ้าเราไอ้ปะกูมาตัวเปลี่ยนไล่ปอนอ๋อคลีอะไรนั่นละตรงนั้นไปเชื่อแต่แกนั้นตัวแกไม่สนอาม่าไอ้เจ๊มาจะไปเช่าปอนเนี่ยนักมาเจ้าตลาดละมาทัพพี่ยังไม่ปอนยากเข้ามาปอนอ๋อจ้าละอาม่าตีเรื่องอินโฟมิชันนักกูเชื่อเรื่องดาบ้าเราช่วยจังกิจการมาเนี่ยกูคงชนะดีวิจัยเนี่ยโอ้น้ำอะไรเรื
ုံအဲ့ဒါလေးမှပြောချင်တာအမှန်တည်းတဲ့ information နှစ်ခုကိုဒါငင်းဘက်ကအဲဒီသက်တည်တခုရလို့ရညာပေါ့နော်အမှအနေနဲ့အဲ့ဒီဆရာဝန်နှစ်ယောက်နာမည်မပြောပြပေးနိုင်တာကတော့တို့ဒီခုချိန်ဒီပြည်ပဲမှာပဲရှိနေပြီလို့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်အမအာခုနောက်ထပ်မိကွန်းပေးဖို့အတွက်ကျွန်တော် mute လုပ်ပေးထားပါတယ်ဟုတ်ကဲ့ဗျအဲကျွန်ဟယ်လိုကြားလာမသိခင်ဗျအော်ဟုတ်ကဲ့ကြားပါတယ်ခင်ဗျာဟုတ်ကဲ့ဗျအာကျွန်တော်နာမည်အရင်ကတော့ချင်းပေါ်မှာဒါပေမဲ့လည်းကျွန်တော်တော်လိုင်းမှာလောက်တဲ့နာမည်ကအခုမှအဲလူတော်များများသိတာပါခင်ဗျကျွန်တော်အမူးနဲ့ဆိုတဲ့နာမည်နဲ့လောက်ပါတယ်အဲနောက်တစ်ချက်ကကျွန်တော် search ဆိုပြီးတော့ကျွန်တော်တုံးပါတယ်အဓိကကျွန်တော်ပြောချင်တာကျွန်တော်ကအာ2017 February လာ12ရက်နေ့တည်းကကျွန်တော်ကပြေးခဲ့ရတာပါဗျ။အရင်ဝိုင်းလို့ပြေးခဲ့ရပြီးတော့ကျွန်တော်ငါးငါးထုတ်ခံရတာ။ဒါပေမဲ့ကျွန်တော်တို့ DB ကကြုံကြခြင်းနဲ့ပတ်သက်မရှိခဲ့ပါဘူး။ဟောဒါဟိုပြောပြတာ။ဟိုဆိုလိုချင်တာကျွန်တော်အခုပြောချင်တာအငင်းနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်ရှိ ਉਹ လဲ data တော်များရောက်တယ်ဗျ။ရောက်တဲ့အချိန်မှာကျွန်တော်ဒီချာလေ့လာတယ်။ဒီချာကိုစောင့်ကြည့်တယ်။ဒီချာကိုကျွန်တော်ဒီချာကိုနှိုက်နှိုက်ချို့ကိုကျွန်တော်နီးဆက်ရနီးဆက်ရနဲ့မေးတယ်။ကျွန်တော်ဒီချာလေ့လာတယ်။အဓိကဆိုလိုချင်တာကျွန်တော်တို့ကကျွန်တော်ရဲ့ဟိုကျွန်တော်ရဲ့အကျင့်လေးကိုပြောချင်တယ်ကျွန်တော်မဟုတ်တော့မဟုတ်ဘူးပဲပြောတယ်မှန်တော့မှန်တာပဲပြောတယ်ကျွန်တော်ရှိမှမတရားလုပ်နေတယ်ကျွန်တော်နည်းနည်းမှဟိုကြည့်မနေနိုင်တဲ့လူတယောက်ပေါ့ဗျဟုတ်အဓိကကျွန်တော်ဆိုချင်တာဟိုအလွတ်လွတ်တဲ့လူတိုင်းကတော့ပြောခံရလိမ့်မယ်အတိုက်ခိုက်ရှိမှာရှင်းရှင်းလေးပဲကျွန်တော်တို့ကဟိုဘယ်လိုလူမျိုးအတိုက်ခိုက်ရလဲဆိုတော့အလွတ်မလွတ်တဲ့လူတော်တော်များများပဲတိုက်ခိုက်ကြတာပါအဲ့တော့ဒီအလုတ်လုတ်တဲ့လူတွေတကယ်ရှေ့ကိုဆက်သွားလို့ရအောင်ကျွန်တော်တို့ယုံကြည်အောင်ရှောက်နေတဲ့အချိန်ပြောမှာရှေ့ကိုဆက်သွားလို့မရအောင်သူတို့အတိုက်ခိုက်တယ်များတယ်အပုတ်တိုက်တယ်များတယ်မဟုတ်တဲ့သတင်းတွေနဲ့ information တွေနဲ့ဟိုသတင်းတွေနဲ့ဒီ image တွေကြောက်အောင်လုပ်ကြတယ်ဒီကိစ္စမျိုးတွေကကျွန်တော်တို့ကတော်လိုင်းကိုတကယ်ကပြန်တွက်စေချင်တာပေါ့နော်ပြန်တွက်စေချင်ကျွန်တော်တို့တော်လိုင်းကိုတကယ်ကိုမြင်မြပြီးစေချင်တာလားကျွန်တော်ပန်းတဲ့ကိုမြင်မြရောက်စေချင်တာလားဒါလေးချက်ကတော့ကျွန်တော်တို့ပြန်တွေ့မယ်အဲ့တော့ကျွန်တော်တို့ကဘသူမှဟိုမှားတယ်မှန်တယ်ဆိုတာသူများပြောရတဲ့ဆန်ကိုကိုတိုင်ကကိုကိုတိုင်က critical လုပ်နေပုံကောင်းပါတယ်ဗျကိုကိုတိုင်ပဲကိုကိုတိုင်လောက်တာကောင်းတယ်အဲ့တော့ကျွန်တော်ရှိလို့လာတဲ့များဟာအကုန်လုံးကိုကျွန်တော်သေးစစတဖန်နာနဲ့နားမထောင်ဘူးအခုလုံးပွဲမျိုးမှာတက်ရတယ်ဆိုတော့ကျွန်တော်ပို့ပြီးတော့ဟိုဘာဖြစ်လာလဲဆိုတော့အခုကျွန်တော်ကြည့်တဲ့အချိန်မှာဘာကိုတွေ့လာလဲဆိုတော့ကျွန်တော်အာလောကကြီးကဘာဖြစ်လာလဲဆိုတော့ကျွန်တော်တို့တော်လိုင်းကြီးကတော်တော်ကိုအလုပ်ပြန်ဆန်းစစ်ကြည့်လိုက်ပါတွေ့တယ်ဆိုတော့တကယ်အလုပ်လုပ်တဲ့လူတွေတော်တော်များများပဲဒီလိုဖြစ်တယ်အဲ့တော့ဆုံးသွားဟိုဆရာကြီးပြောသလိုပေါ့ဟိုသူတို့ကဘယ်လောက်ထိလုပ်ပြီးပြီလဲပြန်မေးခြင်းဘာမှမလုပ်ဘူးကျွန်တော်တို့တကယ်လုပ်တဲ့လူပဲတည်တယ်တချို့အရာတွေကကျွန်တော်တို့ချပြလို့မရတဲ့အရာအများကြီးရှိတယ်တော်လိုင်းကြီးမှာတော်လိုင်းကြီးမှာကျွန်တော်တို့ရှုပ်ဝင်နိုင်တယ်ကျွန်တော်တို့တော်လိုင်းကြီးကမြင်မြန်ပြီးစီးလေအဲ့တော့တချို့အရာတွေကကျွန်တော်တို့အချိန်မရောက်ခင်အချိန်မတိုင်ခင်မှာချပြလို့မရတဲ့အကြောင်းအရာတွေရှိတယ်။ဒါတွေကိုတချို့ကနားမလဲဘူး။တချို့ကနားမလို့နားလဲဘူးလည်းမချိုးစားဘူး။အဲ့ဒါကိုဘာဖြစ်သူတို့ပြောင်းလဲလိုက်တယ်ဆိုပြောဒီလူတယောက်ပေါ်ဘာမကောင်းမြင်တဲ့ negative စာအနေနဲ့ပဲကြည့်ပြီးတော့လုပ်ကြတာပေါ့။အဓိကကျွန်တော်ပြောချင်တာဆရာမအငင်းကိုကျွန်တော်ပြောချင်တာပါ။ဆရာမအငင်းဒီကျွန်တော်ကိုတည်ချင်မှတည်ကောင်းတည်မယ်။ဒါပေမဲ့ကျွန်တော်ဟိတဝါကအဖွဲ့ဝင်တော်တော်များများတော့ကျွန်တော်တည်ပါလိမ့်မယ်။အဲ့တော့ငကိုရဲတဲ့ရင်းနေတဲ့လူတွေဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီဘက်မှာလည်းကင်းပြည်နယ်မှာလည်းဟိတဝါကတကယ်လုံနေတယ်ဆိုတော့ကျွန်တော်တို့မျက်မြင်ကိုတွေ့နေရှိတယ်။တကယ်လည်းကျွန်တော်တို့တည်နေတယ်။အဲ့တော့ဆရာမချင်းကိုပြောတယ်ရတယ်ကျွန်တော်တို့ဒါဘာကြောင့်ပြောတယ်ဆိုတာမျိုးကိုကျွန်တော်တို့ကဖနီဆဆဂါကနန္နလိုက်တယ်။သူများပြောတိုင်းမယုံဘဲကိုတိုင်းကိုစဉ်းစားဆုံးဖြတ်ပြီးမှဟိုတဲ့ဆရာမအငင်းကိုကျွန်တော်တို့ဟိုယုံကြည်ခဲ့တာပေါ့နော်ယုံကြည်တဲ့ဒီပွဲကိုဖိတ်တဲ့ချိန်မှာလည်းကျွန်တော်တက်ကိုတက်မယ်ဆိုပြီးကျွန်တော်ဒီလိုဟိုအသက်တရားကိုကျွန်တော်ဟိုပြောခဲ့တာပေါ့အဓိကပြောချင်တာကဒီလိုရှိတိုင်းတော့ကျွန်တော်တို့ယုံကြည်ချက်တွေပြက်လို့တော့မရပါဘူးကျွန်တော်တို့ဒီလိုပဲဟိုကြောင်းတဲ့တောင်ဒီလိုလမ်းတူတဲ့လူတွေတောင်းနေတဲ့
ဖလားမွန်တန်းနီတူနေတဲ့လူတွေအကုန်လုံးကတယောက်တယောက်ပြေးမမနဲ့တွဲခေါ်ပြီးသွားကြမှာပါဆရာမအဓိကပြောချင်တာဆရာမလုံးဝစိတ်ထဲမှာကြဖို့ပါပဲအဓိကစိတ်ထဲမှာကြပြောနေလုံရင်းဆွဲလုပ်တယ်ဆိုတော့ပြောသလိုဟိုဟိုဆရာတယောက်မေးတဲ့မေးခွန်းလေးကိုပဲကျွန်တော်ထပ်မေးချင်တာပါတယောက်ခုပြောနေလို့အခုဆရာမညို့တိုက်ခိုက်နေတဲ့လူတော်တော်များများကျွန်တော်မေးခွန်းလေးတစ်ခုပဲမေးချင်တာပါဆရာမညို့မေးချင်တာပါဆရ
င်ဒီလောက်လုံနိုင်စွမ်းရှိတဲ့လူတယောက်ကိုကျွန်တော်တို့ကျွန်တော်တကယ်ကို respect ပေးပါတယ်ဗျဖိုင်ဒီမှာဟုတ်ကဲ့ပါဆရာအားရင်ညီအများကြီးပြရပါတယ်ဆရာကြီးကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့